မင်္ဂလာပါရှင် DBP ရုံးမြင့်တန်ကြားရေးနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါပါမြန်မာနိုင်ငံတည်နေပြပသတင်းလေးနဲ့အတူအကားစားသတင်းလေးကိုလည်းရှုစားကြရပါပါရှင်စက်တင်ဘာလ6ရက်နေ့ပိုင်းကကချင်ပြည်နယ်ရွှေဂူမြို့အမှတ်၄ရပ်ကွက်မှာရှိတဲ့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးကိုဒေသခံပြည်သူကကွေတက်ကဒုန်းနဲ့ပုန်းနှစ်ကျင်းတဲချခဲ့လို့အရတအူအပအဝင်ဝန်နှမ်း၁၀ရက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ် မနက်7:00နာရီလောက်ကတည်းကနေ့လယ်7:00နာရီလောက်ကတည်းကစုစုပေါင်း2ချိန်ဒုံနဲ့ဘုံကျဲခံရကြအောင်အစည်းဝေးလုပ်ပြီးကစားအချိန်စီဝေးခံမဘော်ကိုဘုံကျဲရမှဘုံကခံမရဲမကြပဲသူ့ကိုဖောက်ကညနေကျမှတွင်ပောက်ွဲသွားတာဖြစ်ကြောင်ဘုံပေါတာကြောင့်ရတမိန်ကလေးတယောက်နဲ့ဝဏ္ဏဆေရ်အောင်တရားရသွားကြောင်ထွေအုပ်ယုံတဲ့ဤဆက်သူဒေတာခန်တူကပြောပါတယ် ကြတာမြန်ကလေးဟာထောက်ခံစာလာယူခြင်းထိခိုက်မိတာဖြစ်ပြီးသူအပအဝင်တရားရတဲ့ဝန်ထမ်းတွေဟာလက်ရှိမှာတော့ရွှေကူပြည်သူစေ ਉ မှစေကူသားမှုခံယူနေရပါတယ်။ဘုံပေါက် क्वे ပြီးမကြခင်မှာပဲစစ်ကောင်စီတပ်ကလက်နယ်ကြီးနဲ့ပိတ်ခတ်တာ တောင်ရခိုမြို့နယ်82ရက်ကအကျော်တဲ့အမှတ်တိုင်မှာအမျိုးသမီးတယောက်စီကဖုန်းနဲ့ငွေလွှတ်သွားပြီးထမှန်ချေးချောင်းငွေတောင်းသူ၃ယောက်ကိုရက်ွက်နေပြည်သူတွေကစတေမာလာ600မနက်ပိုင်းကဝိုင်းဝန်းဖန်စီခဲ့ပြီးတဲ့နောက်ရတက်ဖတ်ဝင်နေရောက်လာပြီးဖန်စီပေးသူတွေကိုဆဲဆိုချိန်မောင်းခဲ့တယ်လို့မြို့ကန်တွေကပြောပါတယ် တောင်ငူမြို့နယ်82ရက်ကဘန္တူလာလန်းနဲ့အောင်တပြေလန်းတောင်းမှာစတေမာလ3ရက်ညနေ6:00လောက်ကအလုတ်ကပြလာတဲ့အမျိုးသမီးတယောက်ကိုဆိုက်ကယ်နဲ့တိုက်ပြီးဖုန်းနံငွေ၈သိန်းလုသွားပြီးနောက်ဦးလေးဖြစ်သူကိုထက်ချင်း6ငွေတောင်းခဲ့ပြီးမင်းကငွေလာယူချိန်ရက်ွက်နေသူတွေက why1 ဖက်စီလိုက်တာဖြစ်တယ်လို့ရက်ွက်နေပီသူတို့ကဒီပီကိုပြောပါတယ်။အဲ့ဒီလိုလူရဲ့ချိန်6သူ3ရောက်ကိုရက်ွက်က why1 ဖက်စီခဲ့ပြီးတဲ့နောက် တောင်ငူမျိုးမရဲ့စခန်းကရဲတွေရောက်လာချိန်ဖန်စီပိတ်ခဲ့သူကိုဆဲဆိုကြိမ်းောင်းခဲ့တယ်လို့အတော်တဲမှတ်တမ်းမှနေသူတို့က DBP ကိုပြောပါတယ်ဖန်စီရမိသူတောင်ယောက်ကတော့တောင်ငူမျိုးမရဲ့စခန်းမှာဆစ်စင်းနေပြီးပြန်လွှတ်ပေးလိုက်မှကိုရက်ွက်နေပြည်သူတွေကစိုးရိမ်နေတယ်လို့လည်းသိရပါတယ်ရှင် မြန်မာအရေးဖြစ်ရှင်းဖို့အတွက်အာဆီယံဘုံသဘောတူညီချက်9ရပ်ကလမ်းညွန်ချက်ဖြစ်ဆက်ရှိနေဆဲဖြစ်တယ်လို့အင်ဒိုနီးရှားသမရကပြောဆိုလိုက်ပါတယ်။2026ခုနှစ်မှာတာဝန်ယူရမယ်မြန်မာနိုင်ငံရဲ့အာဆီယံအလဲချဥက္ကဋ္ဌရာထာရယူနေရကိုတော့ဖိလစ်ပိုင်ကလွှဲပြောင်းရယူခဲ့ပါတယ်။တရားဝင်ထင်ပြပို့ထားပါတယ်ရှင်။မြန်မာပြည်ပခအဖြစ်ရှင်းရေးအတွက်အာဆီယံဖော်ဝင်နိုင်ငံအားလုံးသဘောတူညီထားတဲ့ ဘွန်တဘောတူညီချက်9ရာခိုင်နှုန်းချက်အဖြစ်ဆက်ရှိနေမှာဖြစ်တယ်လို့အခုနေ့ရအာဆီယံလက်ကျဥက္ကရာဖြစ်တဲ့အင်ဒိုနီးရှားနိုင်ငံရဲ့တမန်တော်ဂျိုကိုဝီဒူဒူကပြောကြားလိုက်ပါလဲစည်တမန်9ရက်နေ့ကအင်ဒိုနီးရှားနိုင်ငံမှာကျင်းပါတယ်အာဆီယံထိပ်သီးညီလာခံအခုလိုပြောဆိုခဲ့တာပါမြန်မာရေးဖြည့်ရှင်းနိုင်မှုတို့အားအာဆီယံဘုတ်သဘောတူညီချက်9ရာခိုင်နှုန်းပြီးခဲ့တဲ့2020ခုနှစ်အေဘီလကအင်ဒိုနီးရှားနိုင်ငံဂျကာတာမှာကျင်းပတဲ့အာဆီယံစည်းဝေးပွဲမှာအလုံးသဘောတူဆုံးဖြတ်ထားခဲ့ကြတာပါ by point consensus adalah အူပယသဘောတူညီချက်ငားကြာပါဆိုရင်2021ခုနှစ်အေဘယ်လ24ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာအာဆီယံခေါင်းဆောင်တွေအားလုံးဒီဇာတ်စုတစ်ခုလိုဆွေးနွေးပြီးအလုံးသဘောတူခဲ့ကြတဲ့စူပောင်းကြိုးပမ်းမှုရလဒ်တစ်ခုဖြစ်ပါတယ်ဒီသဘောတူညီချက်ငားရက်ကပဲအာဆီယံရဲ့လမ်းညွှန်အဖြစ်နဲ့စက်လက်သိရှိနိုင်မှာဖြစ်ပါ အချာတဆဆိုင်ရာအဖွဲ့ကြီးတွေကယုံကြည်မှုရှိရတယ်လို့အင်ဒိုနီးရှားသံတမန်ကပြောဆိုပါတယ်။ Antara satu stakeholder dengan yang lain kecuali dengan junta militer. မြန်မာအာဏာရှင်စစ်တပ်ကလွှဲရင်အချာတဆဆိုင်ရာအဖွဲ့တွေအားလုံးကအင်ဒိုနီးရှားဘောယုံကြည်မှုရှိကြပါတယ်။မြန်မာပြည်မှာသံတဆဆိုင်ရာအဖွဲ့စည်းအလုံးပါဝင်တဲ့ဆွေးနွေးညှိနှိုင်းမှုကမြန်မာနိုင်ငံကြောင့်လက်ရှိဖြစ်ပျက်နေတဲ့နိုင်ငံရေးပြဿနာတွေကိုဖြေရှင်းနိုင်မှုအာဆီယံကစတ်မှတ်ထားတဲ့စုံဖြတ်ချက်အတွေ့ မရှိမဖြစ်အရေးပါတဲ့အ धिक အချက်အနေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေကစက်ပြီးတွန်းအားပေးနေလို့ပါပဲမနာရိတ် banyak minat baik dari kangen pemerintah maupun swasta အစီအမင်းစီဝေးတွေမှာမြန်မာစစ်တပ်ခေါင်းဆောင်တွေကိုတက်ရောက်ခွင့်ပေးပင်ထားပြီးဖြစ်ပေမဲ့အာဆီယံရဲ့ပုံတဘောတွင်ကြီးချက်အတိုင်းအထာမြောင်နိုင်ငံကြီးတို့အင်ဒိုနီးရှားနိုင်ငံကတက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးနဲ့ဆွေးနွေးညှိနှိုင်းမှုညှိစမ်းနေချိန်မှာထိုင်းကမြန်မာစစ်တပ်ခေါင်းဆောင်တွေနဲ့ဆက်သွယ်တွေ့ဆုံညှိနှိုင်းလာကြတော့ အာဆီယံအဖွဲ့တွင်သဘောတူကြွေးလွှမှုတွေရှိနေပါတယ်။2026ခုနှစ်မှာမြန်မာနိုင်ငံဟာလည်းကြာအာဆီယံဥက္ကရာဖြစ်လာမှာဖြစ်ပေမဲ့မြန်မာနိုင်ငံကိုအာဆီယံဥက္ကရာနေရာမပေးဖို့အာဆီယံကောင်ဆောင်တွေကစက်တင်ဘာ9ရက်နေ့အင်္ဂါနေ့မှာသဘောတူညီခဲ့ကြတယ်လို့လည်းသိရပါတယ်။ဒါကြောင့်ဖိလစ်ပိုင်နိုင်ငံကသူ့လည်းကြာတဲ့ဒီနှစ်စောပြီး2026ခုနှစ်မှာမြန်မာနိုင်ငံအစားအာဆီယံအလဲကြဥက္ကရာနေရာကိုတောင်းဆိုယူသွားမှာဖြစ်တယ်လို့ဖိလစ်ပိုင်သမ္မတဖာရီနန်မာကို့ချူညားက စီဝေးမှာပြောကြားခဲ့ရလို့သိရပါတယ်။အာဆီယံရဲ့အဆုံးဖြတ်ချက်တွေနဲ့ပတ်သက်လို့စစ်ကောင်စီရဲ့နိုင်ငံကြီးဝင်ကြီးဌာနဘက်ကတော့ပြင်းထန်ကန့်ကွက်ထားပါတယ်။အာဆီယံရဲ့ထုတ်ပြန်ချက်ထက်မှာပါဝင်တဲ့အချက်တွေဟာတစ်ဖက်သက်ဆန်တဲ့အဆုံးဖြတ်ချက်တွေဖြစ်တာကြောင့်ကန့်ကွက်တာလို့လည်းဆိုပါရတယ်။အာဆီယံရဲ့ထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံမှာဖြစ်နေတဲ့အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့2026ခုနှစ်အာဆီယံလက်ကျာဥက္ကဋ္ဌတာဝင်ကိုမြန်မာအစားဖိလပိုင်ကိုပေးဖို့စားတဲ့အချက်တွေပါဝင်ပါတယ်။ကျွန်တော်ထားအောင်ပါ ပြရဲမှာရှိတဲ့စောင်းစီရောင်းဝယ်တဲ့လက်လီဆိုင်တွေဟာစစ်ကောင်စီကချမှတ်ထားတဲ့ညွှန်စည်းနဲ့စောင်းစီဝယ်ယူလို့မရတာကြောင့်ပြလေရောင်းခြနိုင်တာမရှိဘူးလို့စောင်းစီလက်လီရောင်းဝယ်သူတွေကပြောပါတယ်စစ်ကောင်စီရဲ့စာတုံးသူရေးတာဦးစီးဌာနာကစောင်းစီကိုတတ်မှတ်စည်းနဲ့မရောင်းရင်ဖက်ဆီးမယ်လို့ထုတ်ပြန်တာကြောင့်လက်ရှိမှာစောင်းစီရောင်းဝယ်မှုကိုရပ်နားထားရတယ်လို့စောင်းစီရောင်းဝယ်သူတူကပြောပါတယ်စစ်ကောင်စီဘက်ကစတင်ကြတဲ့အချိန် သူတို့သတ်မှတ်ထားတဲ့လက်ကဆိုင်တွေကစီတဘိဒ္တာကိုတက်၄00ဈေးနဲ့စီ၂ပုံရခဲ့ပြီးအခုလက်လီဆိုင်တွေကိုမယောင်းပြတော့တာကြောင့်ပြမဈေးကွက်မှာဝယ်ရင်ဈေးကတဘိဒ္တာကို၈000ဖြစ်နေတဲ့အတွက်စစ်ကောင်စီရဲ့သတ်မှတ်ဈေးနှုန်းနဲ့အရောင်းလို့မရတာကြောင့်ရပ်နှားလိုက်ရတယ်လို့စာတုံးစီလက်လီရောက်ချသူတဦးကပြောပါတယ် စေ S <S <S ာင်းစီတိငယ်အဖွဲကမြန်မာနိုင်ငံမြို့ကြီးတွေကိုနေ့စဉ်ခွဲတမ်းနဲ့စောင်းစီဖြန့်ဖြူးအောင်ချက်ပေးနေတာနှစ်ပတ်နီးပါးရောက်ရှိလာပြီဖြစ်ပေမဲ့ဖြန့်ဖြူးပေးတဲ့ပမာဏမှာပြည်တွင်းဈေးကွက်လိုအပ်ချက်နဲ့ဝေးကွာရာကြောင့်မှန်ကိုဈေးကွက်ကိုတွန်းပို့နေတယ်လို့ဖြစ်တယ်လို့မန္တလေးမြို့မှာရှိတဲ့စောင်းစီရောင်းဝယ်တဲ့အုပ်ကပြောပါရဲလက်ရှိမှန်ကိုဈေးကွက်မှာစောင်းစီတပိတ်သားကိုတစ်တောင်းတစ်ထောင်ကနေ13000အထိပေါက်ဈေးရှိနေတာလည်းဖြစ်ပါရရှင် GBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်